ไลก์คล like ีนให้น <eux> ะ mm hmm. Subscribe บาลีน okay. ี่พี่ตัวคอลัมน์นี้นี่ไปแชร์จ้ะเนาะโอเคอารมณ์มงคลค่ะครับเนี่ย YouTube นี้ปัญญา Channel เนี่ยนี่เพล็ดจุโซไลค์มานะครับเดี๋ยวหนูอัพเดตไปจินตาก็တော့เอ่อเราที่โพสต์ไลน์อะดิบ่เนาะไลน์ซวยอะดินี่นี่ใจบ่เนาะตัวมีมาไปมาไปๆท้ายมาไปๆบ่เนาะ အင်တ uh, uh, ာနက်ကတော့ဆက်မပြေတာပဲ။ లై ဆွဲအားတွေတားနှေးနေတယ်ပေါ့နော်။တုံးလို့အဆင်မပြေဘူး၊တုံးလို့မကောင်းဘူးပေါ့နော်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အင်တာနက်ကောင်းအောင်ပေါ့နော်။အင်တာနက်ကောင်းတဲ့ထက်ကောင်းအောင်မြန်အောင်ပေါ့နော်။ကျွန်တော်တို့ကပြုလုပ်တဲ့နည်းလေးကိုကျွန်တော်သင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီအစီအစဉ်လေးရတော့ကျွန်တော်တို့ကဟာ password ဝမ်းမလိုပါဘူးနော်။ password ဝမ်းမလိုပဲနဲ့ကျွန်တော်တို့ကဒီ အဲ့နန္း line မြေအောင်လို့လောက်ဆောင်ပေးတဲ့နီးလေးပေါ့နော်ကျွန်တော်တင်ပြပေးပါပါโอเคကျွန်တော်အဆီစင်လေးကိုမတင်ဆက်နိုင်သေးပါကျွန်တော်ရဲ့အဆီစင်လေးတွေကိုအမြန်အပ်ပေးကျင်တဲ့အမှုတုတက်လေးတွေရကြတဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube နိပညာ channel လေးကို subscribe နဲ့ခေါင်းလောင်းလေးပေါ်လိုက်ခေါင်းလောင်းလေးကိုပါနှိပ်ပြီးတော့ like နဲ့ share လေးလုပ်ထားကြပါဦးမိနေနော်ဟုတ်ကဲ့ကျွန်တော်အဆီစင်လေးစလိုက်ကြရအောင် အဲ့လိုလေကျွန်တော်တို့နံပါတ်0ဒီစက်တင်လေးဝင်မယ်ပေါ့နော်ဖုန်းစက်တင်လေးပေါ့စက်တင်လေးဝင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီဆင်ကတ်ပေါ့နော်ဆင်ကတ်ထည့်တဲ့နေရာပေါ့နော်အဲဒီဆင်ကတ်ထည့်တဲ့နေရာလေးကိုကျွန်တော်တို့တစ်ချက်နှိပ်မယ်ပေါ့နော်နှိပ်ပြီးဆိုရင်ကျွန်တော်တို့ဒီမှာစင်း1နဲ့စင်း2ရှိပေါ့နော်စင်း1နဲ့စင်း2ပေါ့နော် ဟုတ်မှာကျွန်တ well, ော်တို့ကအင်တာနက်သုံးတဲ့ဆင်းကတစ်ဆိုလို့ရှိရင်ဒီရောက်ကနံပါတ်2ကိုပိတ်ပေးထားရတယ်ပေါ့နော်ဒါမှလည်းပဲနံပါတ်2ကအင်တာနက်ဆွဲရများရတယ်ပေါ့နော်တချို့ကျတော့လည်းပဲတကတ်ထဲထည့်တော့တာလည်းရှိတယ်ပေါ့နော်အဲ့ဒါဆိုတော့ကိစ္စမရှိဘူးပြန်လို့ကျွန်တော်တို့ကနှစ်ကတ်သုံးတယ်ဆိုလို့ရှိရင်တော့ကိုအင်တာနက်သုံးမဲ့ကတ်ကိုဖွင့်ပေးပြီးတော့အင်တာနက်မသုံးတဲ့ကတ်ကိုပိတ်ထားရတယ်ပေါ့နော်ဟုတ်ကဲ့ อ้าวเดี๋ยวเรามาเปลี่ยนอุปกรณ์เปลี่ยนถอดไปก่อนเนาะอุปกรณ์เปลี่ยนถอดภูมิเราที่โมเดลมานะป่ะเนาะตะชู่จะรอเราที่อุปกรณ์มาไม่ရှိเลยป่ะเนาะอ้าวษาป่ะเนาะเราพอมก็รอฮะไว้สุดแล้วที่อุปกรณ์มันไม่ရှိอยู่ป่ะเนาะอันนั้นเราบาแล้วสุดแล้วเน็ตเวิร์คป่ะเนาะอีห่านี่ป่ะโมบายเน็ตเวิร์คป่ะเนาะแต่โมบายเน็ตเวิร์คก็ตะชู่จะรอที่อุปกรณ์มาရှိတယ် တခြားကြတော့လည်းမရှိဘူးပေါ့နော်ဖုန်းတစ်လုံးနဲ့တော်တော်မတူဘူးပေါ့နော်အမျိုးအစား varphi Okay ကျွန်တော်တို့ဒီ mobile network အဲဒါကိုဝင်လိုက်မယ်ပေါ့နော် mobile network အဲဒါဝင်ပြီးဆိုရင်ကျွန်တော်တို့ဒီအောက်မှာ SSID name လို့ရှိရပါတော့နော် PN name ပေါ့နော်အဲ့ဒီလေးတဲကိုတစ်ချက်ဝင်ရမယ်ပေါ့နော်ဝင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာပေါ့နော် circle 30ရှိတယ်ပေါ့နော် circle 30တစ်ချက်နှိပ်လိုက်ပါ နေပ your you ြီဆိုရင်ဒီထဲမှာ new fpn လို့ရေးထားပါဘောနော်အဲဒါလေးကိုဒီချက်နိုင်လိုက်ပါနိုင်ပြီဆိုရင်ကျွန်တော်တို့ကဒီမှာကိုသုံးတဲ့စင်ကဲနံပါတ်ဘောနော်အဲဒါလေးကိုထည့်ပြရတာပေါ့ကျွန်တော်တို့ဒီချက်သုံးတဲ့အတွက် detail ထည့်မှာပေါ့နော် detail ပေါ့နော်ပြီးနေတော့ဒီအောက်မှာ internet ထည့်ရမယ်ပေါ့နော်အင်နေချိန်ထည့်ရမယ်ပေါ့ အဲ့ဒါကျွန်တော်ဒီနေရာလေးတစ်ချက်နိုင်လိုက်မယ်ကျွန်တော်တော့ဒီတဲ့ပေါ့နော်ဒီတဲ့အင်တာနက်လိုရေးလိုက်မယ်ပေါ့နော်ဒီတဲ့အင်တာနက်ပေါ့နော်အဲ့ဒါနှိပ်ပြီးကျွန်တော်ဒီမှာ okay လေးကိုနှိပ်လိုက်မယ်ပေါ့နော်ဟုတ်ကဲ့နှိပ်ပြီဆိုရင်ကျွန်တော်တို့ဒီအပေါ်တချက်ဆွတ်တင်နိုင်မယ်ပေါ့ဆက်တင်ပြီးပြီဆိုရင်ကျွန်တော်ဒီနေရာလေးမှာပေါ့နော် เออตัวน uh, no? so no? ี a ้ก็တေ C ာ H ့ authentic tin take ลูกยေးได้เนาะอันเนี่ยลูกดิฉันနှိပ်လိုက်ပါก็နှိပ်ပြီးပြီးဆိုရင်ကျွန်တော်တို့ဒီပေါက်มาပေါ့เนาะ PAP4CHAP तो ये था ब เนาะအဲ့ဒါလေးကိုကျွန်တော်တို့အမှန်ချက်ပြရမှာဖြစ်ပါလေပြလို့ရှိရင်เดี๋ยวကျွန်တော်ဒီပေါ်มาအမှန်ချက်လေးပေါ့เนาะအမှန်ချက်လေးကို သိမ်းပေးလိုက်ပါတော့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီပုံမှာပုံမှန်သုံးနေတဲ့ဥစ္စာပေါ့နော်အဲ့မဲ့ကျွန်တော်အခုထည့်လွန်လိုက်တဲ့ဒီအမှန်ချစ်ပေးလိုက်ပါတော့ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ internet line កောင်းပါပြီပေါ့နော်ဟုတ်ပါပါကျေးဇူးတင်ပါတယ်ကျွန်တော်အစီအစဉ်လေးရတလောက်ပါပဲကျွန်တော်အစီအစဉ်လေးတွေဒီတော့မကအားပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်အစီအစဉ်လေးကို စကားရဲလည်း like နဲ့ share လေးနှိပ်ပြီးတော့ upload ကြအောင်မျှင်နေတယ်